ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီကော်မတီဝင်များနဲ့ဌာနမှူးများလုပ်ငန်းညီနိုင်အစည်းအဝေး26/2021ကိုဒီဇင်ဘာ9ရက်ညနေ4နာရီကရန်ကုန်မြို့တော်ခန်းမပထမတပ်အစည်းအဝေးခန်းမ၄တွင်ပြုလုပ်ရာရန်ကုန်တိုင်းဒေသကြီးစီပင်သာယာရေးဝင်ကြီးရန်ကုန်မြို့တော်စီပင်သာယာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘိုးထွေးကယခုအခါရာသီဥတုရဲ့အားသာချက်များကြောင့်မြေပြေလုပ်ငန်းများကိုရခင်းထက်အင်တိုင်းအတိုင်းဆောင်ရွက်ကြဖို့မှာကြားလိုကြောင်းလျှက်စစ်တရားသုံးဆဲမှုမမျှတာခြင်းစံ မီးလောင်မှုများဖြစ်ပွားနေရာဈေးများလူနေအိမ်များပုံမုပ်ပျူဆိုင်တင်ကြောင်ရခိုင်ကရောယခုပါဆောင်ရွက်နေတဲ့ရုံးပြန်မင်းစာအလီအကျင့်ကောင်းများဆက်လက်ထင်းသင်ဆောင်ရွက်ရမှာဖြစ်ကြောင်ကိုဗစ်19ကမ္ဘာကရောဂါအနေဖြင့်အလွန်ကူးစက်မှုမြန်သောအိုမီခရိုမျိုးကွဲဟာအိင်းဤချင်းနိုင်ငံများတွင်ကြောက်ရွံ့လာသဖြင့်မြန်မာနိုင်ငံတို့ဇန်နဝါရီလလယ်လောက်တွင်ဝင်လာနိုင်သည်ဟုပညာရှင်များမှခန့်မှန်းထားခြင်းကြောင့်ကိုဗစ်19ရောဂါကာကွယ်ထင်းချုပ်ရေးအတွက်မတ်စကဲမ်ပိန်းများတိုးမြှင့်ဆောင်ရွက်သွားရမှာဖြစ်ကြောင်ပြောကြားသိရှိရပါသည် အဲ့ဒီနောက်ကော်မတီဝင်များဌာနမှူးများမှလုပ်ငန်းဆောင်ရွက်မှုအခြေအနေများကိုကဏ္ဍအလိုက်ဆွေးနွေးတင်ပြကြရာမျိုးရုံးမှလုပ်ငန်းများအောင်မြင်စွာလုပ်ကိုင်နိုင်ရန်ပေါင်းစပ်ညှိနှိုင်းဆောင်ရွက်ပေးကြောင်းသိရပါတယ်ဒီသတင်းကိုတော့ကြော်ငြာထုံးကပေးပို့ထားတာဖြစ်ပါတယ်